မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာရှိတ်တွေဒါမှမဟုတ်ဓာတ်ပုံတွေကျွန်တော်တို့ထည့်လိုက်တဲ့အချိန်မှာဆိုရင်အဲ့ဒီဓာတ်ပုံလေးတွေကိုကျွန်တော်တို့ရွှေ့လို့မရအောင်ပေါ့နော်လော့ခတ်ထားတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာညွှန်ဝေပေးသွားမှာဖြစ်ပါတယ်ဒါလေးကကျွန်တော်မေးထားတဲ့သင်တန်းသားလေးတစ်ယောက်လည်းရှိတဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးကိုပြုလုပ်ပေးလိုက်ရတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီရဲ့ PowerPoint ထဲမှာရှိတ်လေးတွေဆွဲလိုက်တယ်ရှိတ်တစ်ခုခုဆွဲလိုက်တယ်ဒီဇိုင်းလေးတွေဖန်တီးလိုက်တယ်ဒါမှမဟုတ်ကျွန်တော်တို့ PowerPoint slide တွေထဲမှာဓာတ်ပုံတွေထည့်ပြီးတော့အသုံးပြုလိုက်တယ်ဆိုရင်အဲ့ဒီဓာတ်ပုံလေးတွေကကျွန်တော်တို့ကိုလိုအပ်ရာကိုဆွဲခေါ်သွားလို့ရတယ်ပေါ့နော်မောက်နဲ့အလွယ်တကူရွှေ့လို့ရတယ်ဒီလိုမျိုးကျွန်တော်တို့ကအာ slide ပြနေတဲ့အချိန်မှာပုံတွေကိုခုခုရွှေ့တရွှေ့ရွှေ့မသွားအောင်ပုံလေးတွေကိုကျွန်တော်တို့ lock ထားခြင်းနဲ့ဆိုရင်အခုပြပေးမယ့်နီလန်လေးအတိုင်းကျွန်တော်တို့ like ပြီးတော့မှလေ့ကျင့်ပေးလို့ရပါတယ်ဒါကြောင့်ကျွန်တော်ဒီမှာ PowerPoint software လေးဖွင့်လိုက်ပါမယ်plan presentation ဆိုတဲ့ tag ကိုဝင်လိုက်မယ်ပေါ့နော်အဲ့တော့ plan presentation ဆိုတဲ့ tag ကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့လက်ရှိရှိနေတဲ့ DSR လေးတွေကိုကျွန်တော်တို့ delete နဲ့ဖြတ်ချလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီထဲမှာနမူနာအနေနဲ့ရှိတ်လေးတွေဆွဲကြည့်လိုက်ပါမယ် insert တက်ထဲကနေပြီးတော့ရှိတ်ကိုယူလိုက်ပါတယ်ကျွန်တော်တို့ကိုချက်နဲ့တက်တဲ့ရှိတ်လေးတွေဆွဲလိုက်ရှိတ်တွေဆွဲလိုက်မယ်အဲ့တော့ဒီရဲ့ရှိတ်လေးကိုကျွန်တော်တို့ကဒီနားလေးကိုဆွဲခေါ်သွားချင်တာလားဒီကိုဆွဲရွှေ့သွားချင်တာလားကိုရွှေ့ကျင်တဲ့နေရာလေးကိုအလွယ်တကူမောက်နဲ့ကျွန်တော်တို့ဆွဲရွှေ့သွားလို့ရတယ်။တခါလေးမှာကိုက PowerPoint နဲ့ slide လေးတွေထဲမှာဒီဇိုင်းလေးတွေဖန်တီးခဲ့လိုက်တယ်။အဲ့တော့ကိုဖန်တီးလိုက်တဲ့ဒီဇိုင်းလေးတွေမှာ confine ဖြစ်သွားပြီးလုံးဝအပုံသေးအတီတကျဒီ slide ဒီဇိုင်းလေးကိုနေရာတွေမရွှေ့ကျင်တော့ဘူးမပြင်ဆင်ကျင်တော့ဘူးဆိုတဲ့အချိန်အခါမျိုးမှာဆိုရင်ကျွန်တော်တို့ slide လေးတွေကို lock ထားခဲ့လို့ရတယ်ပေါ့နော်။ပုံမှန်အတိုင်းကျွန်တော်တို့ဒီဇိုင်းတွေဆွဲတဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ဒီမှာရှိတ်တွေဆွဲလိုက်ရင်ရှိတ်တွေကဟိုရွေ့ဒီရွေ့တွေကျွန်တော်တို့ဖြစ်သွားတတ်ပါတယ်အဲ့တော့ဒီလိုမျိုးမဖြစ်နေစေချင်ဘူးဆိုရင်တော့ကျွန်တော်တို့ lock လေးခတ်ပေးရအောင်အဲ့တော့ဒီမှာတော့ကျွန်တော်တို့ကရှိတ်လေးတစ်ခုဆွဲပြီးတော့မှဟိုရွေ့ဒီရွေ့ရွှေ့လို့ရတယ်ပေါ့နော်ဒါဆိုရင်နောက်ထပ်ကျွန်တော်ဓာတ်ပုံလေးတစ်ပုံထည့်လိုက်ပါမယ် insert တက်ထဲကနေပြီးတော့ picture ဆိုတဲ့ထဲကိုဝင် test device ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ကိုထည့်ချင်တဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ရှာပြီးတော့မှထည့်ကြည့်လိုက်လို့ရတယ်အဲ့တော့ဒီထဲကနေပြီးတော့ကျွန်တော်တို့ထားပါတော့နော်ဒီရဲ့ပုံလေးတစ်ပုံတော့ကျွန်တော်တို့ထည့်ကြည့်လိုက်မယ် answer နှိပ်လိုက်ပါမယ်အဲ့တော့ဒီပုံလေးကလည်းကျွန်တော်တို့လောလောဆယ်လောမခတ်ရသေးတဲ့အတွက်ဒီပုံကိုကျွန်တော်တို့နေရာတွေဆွဲပြီးတော့ရွှေ့ကျင်တဲ့အခါမှာဆိုရင်ရွှေ့လို့ရပါသေးတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ပုံတွေဟိုရွှေ့ဒီရွှေ့ဖြစ်မသွားအောင်ကိုဆွဲလိုက်တဲ့ shape design လေးတွေဟိုရွှေ့ဒီရွှေ့ဖြစ်မသွားအောင်ကျွန်တော်တို့ lock ခတ်ချင်တဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့ PowerPoint ထဲမှာ slide master ကိုအသုံးပြုပြီးတော့မှပြုလုပ်ပေးရမှာဖြစ်ပါတယ်ကိုက Microsoft Office version ကိုကျွန်တော်တို့2016 2019 2021ပေါ့နော်ဒီလိုမျိုးကျွန်တော်တို့ Office version လေးတွေသုံးနေဆိုရင်တော့ကျွန်တော်တို့ slide master ကိုအသုံးပြုပြီးတော့မှ lock up ပေးရမှာဖြစ်ပါတယ်တကယ်လို့ကိုက Microsoft Office version ကို Office 365သုံးတဲ့သူတွေကတော့ကျွန်တော်တို့ကိုဆွဲထားတဲ့ရှိတ်လေးတွေပေါ်မှာ right click နှိပ်ပြီးတော့မှအလွယ်တကူကျွန်တော်တို့ဒီနေရာလေးမှာ lock ဆိုတာလေးပါပါတယ်နော်ဒါကတော့ကျွန်တော်တို့ Microsoft Office 365 version သုံးတဲ့သူတွေမှာပဲကျွန်တော်တို့ lock ဆိုတာလေးကအလွယ်တကူလော့ခ်အပ်လို့ရပါတယ်ကျွန်တော်တို့ဒီမှာတော့လက်ရှိပြပေးတဲ့ Microsoft Office ကတော့ကျွန်တော်တို့ Office 2021 version ဖြစ်တဲ့အတွက် right click နဲ့လိုက်ရင်သူက lock ဆိုတာလေးမပါဘူးဒီလိုမျိုး lock မပါတဲ့အတွက်ကျွန်တော်တို့ကကိုလော့ခ်အပ်ချင်တဲ့ design တွေ shape တွေအားလုံးကိုကျွန်တော်တို့ slide master ထဲကိုသွားပြီးတော့မှဆွဲပေးရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ slide master ကိုဝင်ဖို့ရအတွက်ဆိုရင် view တက်ထဲကိုဝင်ပေးရပါတယ်ဒီထဲမှာကျွန်တော်တို့ slide master ဆိုတာလေးရှိတယ်အဲ့ဒီထဲကိုဝင်ပေးရပါတယ်အဲ့တော့ slide master ထဲရောက်သွားပြီဆိုတာနဲ့ဒီရဲ့ slide ထဲမှာကိုပုံသေးထားခြင်းနဲ့ shape လေးတွေအကိုထည့်ခြင်းနဲ့ပုံလေးတွေပေါ့နော်နေရာတွေရွေ့မသွားအောင်ပြုလုပ်ခြင်းနဲ့ပုံလေးတွေကိုဒီရဲ့ slide master ထဲမှာကျွန်တော်တို့ထည့်သွင်းပေးရမှာဖြစ်ပါတယ်အဲ့တော့လက်ရှိဒီမှာရှိနေတဲ့အရာတွေအားလုံးကို select လေးပေးပြီးတော့မှ task page နဲ့ဖြတ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီထဲမှာ shape လေးဆွဲကြည့်လိုက်မယ် insert တက်ထဲက shape တစ်ခုဆွဲလိုက်ပါမယ်အဲ့တော့ဒီ shape လေးဒီနားလေးမှာကျွန်တော်တို့ဒီရဲ့ shape လေးကိုနေရာတွေရွေ့မသွားစေချင်တော့ဘူးသူ့ကိုပုံတည်ထားခဲ့ခြင်းပါတယ်ဆိုရင် shape လေးတစ်ခုဒီနားလေးမှာကျွန်တော်တို့ဆွဲကြလိုက်ပါမယ်နောက်ထပ် shape တွေထပ်ပြီးတော့ဆွဲကျင်သေးတယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ shape လေးတွေကျွန်တော်တို့လွယ်တကူပဲဆွဲလိုက်လို့ရအဲ့တော့ဒီ shape တွေကကျွန်တော်တို့ slide master ထဲမှာထည့်သွင်းပြီးတော့မှအသုံးပြုထားတယ် slide master ထဲမှာလာပြီးတော့ဆွဲလိုက်တယ်ဆိုရင်တော့ဒီ shape လေးတွေကကျွန်တော်တို့နေရာတွေရွှေ့မသွားတော့ပါဘူးเนาะအဲ့တော့ lock ခတ်ထားတဲ့ပုံစံမျိုးလေးဖြစ်နေတော့မှာသူက slide တိုင်းမှာလဲသူကပုံသေးပါနေမှာပေါ့เนาะအဲ့တော့ဒီ shape လေးနှစ်ခုကကျွန်တော်တို့ slide တွေအဲဒီ transition တွေပြတဲ့အခါမျိုးမှာဆိုရင် slide တွေကို presentation လုပ်တဲ့အခါမှာဆိုရင်ဒီ shape လေးနှစ်ခုကကျွန်တော်တို့ပုံသေးထားခဲ့ခြင်းတယ်ပေါ့เนาะအဲ့တော့ဒီမှာ slide master ထဲမှာလာဆွဲလိုက်တယ်ပြီးရင်တော့ close master ဘူးရုံးနဲ့ပြန်ထွက်လိုက်ထွက်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီရဲ့ shape လေးတွေက
ကျွန်တော်တို့အလွယ်တကူပဲလုံးဝဒီမှာကျွန်တော်တို့နေရာတွေဆွဲခေါ်သွားမယ်ဆွဲရွှေ့လို့ရမှာမဟုတ်တော့ပုံမှန်အတိုင်းကျွန်တော်တို့ slide master ထဲမှာမဟုတ်ဘဲနဲ့ insert ထဲကရှိတ်ထဲမှာဆွဲခဲ့တယ်ဆိုရင်တော့ကိုဆွဲလိုက်တဲ့ရှင်လေးတွေကနေရာတွေရွှေ့လို့ရမယ် slide master ထဲမှာဝင်ပြီးတော့ဆွဲခဲ့လိုက်တဲ့ရှိတ်တွေကတော့ကျွန်တော်တို့ဒီမှာနေရာတွေရွှေ့ကျင်တယ်ဆိုရင်ရွှေ့လို့မရတော့ဘူးပြန်ပြီးတော့ပြင်ကျင်တယ်ဆိုရင်လည်းပြင်လို့မရတော့ဘူးသူ့ကိုကျွန်တော်တို့ကပုံသေးထား lock cut ထားတဲ့ပုံစံမျိုးလေးဖြစ်သွားမယ်ပေါ့နော်အဲ့တော့ပြန်ပြီးတော့ဒီရှိတ်လေးတွေကိုနေရာတွေရွှေ့ကျင်တယ်ပြန်ပြီးတော့မှကိုယ်စိတ်တကြပြန်ပြင်ကျင်တယ်ဆိုရင်လည်းကျွန်တော်တို့ beauty ရနေပြီးတော့ slide master လေးကိုပြန်လာပြီးတော့မှဒီထဲမှာကျွန်တော်တို့အခြေအသေးတွေကျွန်တော်တို့အကုန်လုံးပြင်လို့ရမယ်အချုံအချက်တွေလုပ်လို့ရမယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ shape တွေကိုပုံသေးထားတဲ့နီလန် lock cut တဲ့နီလန်လေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဓာတ်ပုံတွေကို lock cut ထားခဲ့လို့ရလားဆိုရင်ဓာတ်ပုံတွေကိုလည်းကျွန်တော်တို့ lock cut ထားခဲ့လို့ရပါတယ်အဲ့တော့ဓာတ်ပုံလေးတွေထည့်လိုက်မယ်ပေါ့နော် insert တဲ့ကပစ်ချဆိုတဲ့ထဲကိုဝင်မှာ this device ဆိုတဲ့ထဲကနေပြီးတော့မှကိုထည့်ကျင်တဲ့ဓာတ်ပုံလေးတွေကျွန်တော်တို့ရှာပြီးတော့မှထည့်လိုက်လို့ရအဲ့တော့ဒီထဲကနေပြီးတော့ကျွန်တော်ဒီပုံလေးကိုပုံတည်ထားခဲ့ကြပါတယ်ဆိုရင် select လေးပေး insert ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်တို့ DS slide master ထဲမှာလာပြီးတော့ထည့်လိုက်မယ်ပြီးရင်တော့ကိုကြိုက်နေတဲ့နေရာကိုပုံတည်ထားကျင်တဲ့နေရာလေးမှာဓာတ်ပုံလေးတွေကိုကျွန်တော်တို့စီပြီးတော့မှထားခဲ့လိုက်လို့ရအဲ့တော့ဒီမှာကျွန်တော်တို့ဓာတ်ပုံထည့်ပြီးသွားပြီနောက်ထပ်ဓာတ်ပုံထည့်ထည့်ပါမယ်ပစ်ချtest device ဆိုရင်ထည့်ဝင်မယ်ဒီထဲကနေပြီးတော့နောက်ထပ်ပုံလေးတစ်ပုံထပ်ပြီးတော့အဲထည့်လိုက်ပါမယ်အဲ့တော့ပုံနည်းလေးချုံလိုက်အဲဒါဆိုရင်ကျွန်တော်တို့ဒီမှာဒီပုံလေးနှစ်ပုံကကျွန်တော်တို့ slide ထဲမှာပုံတွေထားပြီးသွားပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ပုံမှန်နေရာလေးကိုပြန်ရောက်ဖို့ရာအတွက် slide master တက်ထဲကနေပြီးတော့ close master view နဲ့ကျွန်တော်တို့ပြန်ထွက်ကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာကျွန်တော်တို့နေရာတွေလုံးဝရွှေ့လို့မရတော့ပါဘူးအဲ့တော့ကျွန်တော်တို့နောက်ထပ်slide အသစ်ထပ်ခေါ်ပါမယ်။ new slide ဆိုတာနဲ့ခေါ်လိုက်မယ်။အောက်မှာ slide လေးတစ်ခုကျွန်တော်တို့ဝင်လာတယ်။အဲ့တော့ဒီရဲ့နောက်ထပ် slide လေးထဲမှာကျွန်တော်တို့ကအပေါ်ကပုံစံမျိုးလေးပဲထပ်ပြီးတော့လိုချင်ပါတယ်ဆိုရင်ကျွန်တော်တို့လေးရောက်ဆိုတဲ့ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာတိုက်တဲ့ slide ဆိုတဲ့ကိုပုံစံထားခဲ့တဲ့ slide လေးကဒီနေရာမှာဝင်နေမှာဖြစ်ပါတယ်။အဲ့တော့သူ့ကို click တစ်ချက်နှိပ်လိုက်တာနဲ့ဒီ slide လေးပဲကျွန်တော်တို့ကြာလာမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့လုံးဝပုံနေ shape ဒီကိုပုံစံထားခဲ့ကျင်တဲ့အရာတွေအားလုံးကိုကျွန်တော်တို့ slide master ထဲမှာဆွဲပေးခဲ့ရမှာထည့်ပေးခဲ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်เนาะအဲ့တော့ PowerPoint software ထဲမှာကျွန်တော်တို့ဓာတ်ပုံတွေဒါမှမဟုတ်ရှိတ်တွေဆွဲခဲ့တယ်ရှိတ်တွေကိုကျွန်တော်တို့ကနေရာတွေမရွေ့အောင် lock cut channel ဆိုရင်တော့ကျွန်တော်တို့ဒီနီလန်လေးကိုအသုံးပြုပြီးတော့မှပြုလုပ်နိုင်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကိုနားလည်လောက်ပြီးလို့ထင်ပါတယ်เนาะဒါလေးကိုကိုယ်ကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကြေဝေကိုကိုရလေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်။အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလားလိုက်ပါမယ်ခင်ဗျာ။အားလုံးအဆင်ပြေကြပါစေခင်ဗျာ။